ခုဆက်ပြီးတော့ပေါ့ဒ်ကတ်ချက်စီစဉ်ကိုအလှည့်ပေးကြပါမယ်။ကမ္ဘာပေါ်မှာခေတ်စားနေရတဲ့ထင်ပေါ်ကြော်ကြားသူတွေနည်းပညာရှင်တွေတဲ့တဲ့တွေကိုတော့မဲအေးသနာကျော်ကပြောပြပေးပါလိမ့်မယ်ရှင်။ပြည်ခဲ့တဲ့စနေစက်တင်ဘာ14ရက်နေ့ကလန်ဒန်က Fashion for Relief ပရာဟိတရမွန်ငွေ Fashion ပွဲကိုအဲ့ဒီဖွဲ့ကိုထူထောင်ထားတဲ့ British ထိပ်တန်း Supermodel Naomi Campbell ဦးဆောင်ပြီးတော့ရောက်ခဲ့ပါတယ်။ British Museum British ပြားလိုက်မှာကျင်းပခဲ့တဲ့ဒီ Fashion Show မှာ Fashion ဖန်တီးသူဒီဇိုင်နာမျိုးစုံရဲ့အယောင်သွေးစုံပုံစံမျိုးစုံဝတ်စုံတွေကို Model တွေဝတ်ပြခဲ့ပြီးတော့ Naomi Campbell ကိုယ်တိုင်ဝတ်ထားတဲ့ Sequence Store ကမွေးနဲ့လက်ကိုတစားစဉ်ချီမျက်စိဖုံကောင်းဝင်ရှိလိုမျိုးကျမ်းမြင့်ထီရှိတဲ့ဝတ်စုံတွေကိုလည်းတွေ့ရပါတယ်။နောက်ပြီးတော့ဒီဇိုင်းတွေကိုဖျက်ချုပ်ထားတဲ့ဂျက်ကက်တွေအဆင်ကြီးကြီးအဝတ်ထည်တွေလည်းပါဝင်ပါတယ်။အဲ့ဒီတစ်ထည်မှာဆိုရင်တော့ Naomi Campbell နဲ့ခေတ်ပြိုင်1990ပြည့်လွန်နှစ်တွေကအရန်ကုန်နာမည်ကြီးခဲ့တဲ့ model Kate Moss ရဲ့ပုံတူကိုလည်းတွေ့ရပါတယ်ရှင်။ဘရစ်ဆောက်ဆုံးလုပ်ငန်းရှင်တထေကြီး Richard Branson ကလည်းဒီတစ်ခေါက် London Fashion သတင်းပတ်မှာပါဝင်ပြီးတော့သူ့ရဲ့ကုမ္ပဏီက Fashion အဝတ်ထည်တွေကိုပြခဲ့ပါတယ်။သူက Virgin Voyage ဆိုတဲ့သူ့ရဲ့စီးပွားရေးလုပ်ငန်းတဲ့အတွက် Uniform ဝတ်စုံတွေထုတ်လုပ်တာပါ။နောက်နှစ်မှာဒီ Lifestyle အမှတ်တံဆိပ်ကိုစထုတ်မှာဖြစ်ပြီးတော့အဲဒီဝတ်စုံတွေကိုတော့ Virgin Voyage ထုတ်ဖွဲ့သားတွေဝတ်ဆင်ဖို့ British Designer Garrett Patch ကဖန်တီးပေးတာဖြစ်ပါတယ်။London Tower Opera ဇေယုံမှာကျင်းပတဲ့ဒီ Fashion Show ကဖိတ်ကြားသူများတည်တံ့ Show ဖြစ်ပြီးတော့အဲ့မှာတော့နာမည်ကျော် Pop အဆိုတော် Christina Aguilera ကဖျော်ဖြေသွားပါတယ်။အခုသူတို့ရဲ့ Fashion အဝတ်ထည်တွေကပတ်ဝန်းကျင်ကိုထိခိုက်မှုမရှိစေတဲ့ပစ္စည်းတွေနဲ့လုပ်ထားပြီးတော့ဥပမာဖိနပ်ဆိုရင်တော့ပြန်ပြီးတော့အသုံးပြုလို့ရတဲ့ Coffee မုန့်နဲ့လုပ်ထားသလိုဒီပွဲမှာလည်းဇီဝသဘောအရကြည်ပြည့်စေနိုင်တဲ့ဘောလုံးနဲ့တစားဆင်ထားပါတယ်။ဇီဝသဘောအရကြေပြည့်စေနိုင်တဲ့ဘောလုံးတို့နဲ့လည်းအဲ့ဒီသူတို့ရဲ့ fashion show မှာတစားဆင်ထားပါတယ်။ Virgin စီးပွားရေးလုပ်ငန်းကြီးရဲ့အကြီးအကဲဖြစ်တဲ့ဂရေဂျွယ်တထေ Richard Branson ဟာသူကတိပြုထားတဲ့အချိန်ထက်10နှစ်ကျော်နောက်ကျပြီးတော့မှဒီနှစ်မှာတော့သူရဲ့ Virgin Galactic ဆိုတဲ့အာကာသခီးသွားကုမ္ပဏီကိုစတင်နိုင်မယ်လို့ယူဆရပါတယ်ရှင်။